မလေးရှားနိုင်ငံရဲ့ပြည်နယ်လေးခုကလူဦးရေ 26,000 နီးပါးဟာဆိုးရွားတဲ့ရေလွှမ်းမှုမှုအခြေအနေတွေကြောင့်နေရက်ဆွန့်ခွာနေရပြီးဘေးလွတ်ရာကိုရှောင်တိမ်နေရတယ်လို့လူမှုဖွံ့ဖြိုးရေးဌာနတွေကပြောခဲ့ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ26ရက်နေ့ညပိုင်းအထိကီလန်တန်တီရန်ကန်နူပန်ဟန်နဲ့စီလန်ဂေါမာရှိတဲ့ကယ်ဆယ်ရေးစခန်း212ခုမှာရေဘေးသင့်ပြည်သူ 25,900 အထိရှိလာတယ်လို့ရေကြီးတဲ့သတင်းတွေကိုဖော်ပြနေတဲ့ website တွေမှာအသိပေးထားပါတယ်။ကီလန်တန်နဲ့တီရန်ကန်နူအရှိတ်ကန်ချီရှိလူဦးရေ 15,400 နဲ့11,100တို့ဟာရေဘေးသင့်နေပြီးမိသားစု8,000နီးပါးယာယီခိုလုံရေးစင်တာမှာရောက်ရှိနေတယ်လို့ဆိုပါတယ်။ဒါအပြင်မလေးရှားကပြည်နယ်တချို့မှာလည်းရေကြီးရေရှမ်းမှုတွေကြောင့်ကလေးငယ်တည်ဆုံးသူ3ဦးအထိရှိနေတဲ့အတွက်လူကြီးတွေမပါဘဲကလေးတွေကိုရေကစားခွင့်မပေးဘူးနဲ့ကလေးတွေရဲ့လုံခြုံရေးအတွက်လူထုကသတိထားဖို့လည်းအာဏာပိုင်တွေကသတိပေးထားပါတယ်။ရေလွှမ်းမှုတွေကြောင့်ပြည်နယ်ခရိုင်အတော်များများမှာလည်းလမ်းပိတ်ဆို့နေတဲ့အတွက်တွာလာရေးတွေမှာအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့လည်းသိရပါတယ်။ကီလန်တန်နဲ့တီရန်ကန်နူတို့မှာဒီဇင်ဘာလ26ရက်နေ့အထိမိုးဆဲခဲ့ပေမဲ့မြစ်အများပြားဟာအနေရရှိနိုင်တဲ့ရေမြင့်တက်မှုဖြစ်နိုင်ခြင်းရှိနေတော့မယ်လို့ဆွဲအိတ်နဲ့တရံစာရဝန်ကြီးဌာနကသတိပေးထားပါသေးတယ်။မလေးထိုင်းနယ်စပ်ဖြစ်တဲ့ကီလန်တန်ပြည်နယ်ကဂိုလော့မြစ်ဟာ 17.4 မီတာအထိမြင့်တက်ခဲ့ပြီး2014ခုနှစ်ရဲ့စံချိန်တင်ရေလွှမ်းမှုမှု 10.84 မီတာကိုကျော်လွန်ကတနင်္ဂနွေလအတိုင်းတာနဲ့လူပေါင်း3သိန်းကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးထားတာပါ။မိုးလီဝတ္တနဲ့ဇလပိဒါဌာနရဲ့အချက်လက်တွေအရမလေးရှားနိုင်ငံဟာအရှေ့မြောက်ဘက်မုတ်တုံရာသီထဲကိုရောက်ရှိနေတဲ့အတွက်အော်တိုဘာလမှမတ်လအထိကိုကြာမြင့်နေတယ်လို့လည်းဆိုထားပါဗျ။မလေးရှားနိုင်ငံရဲ့ကီလန်တန်တီရန်ကန်နူပန်ဟန်နဲ့စီလန်ဂေါပြည်နယ်တို့မှာဒီဇင်ဘာလ28ရက်နေ့အထိမိုးတည်တံ့ဆောင်ရာသွန်းနိုင်တယ်လို့မိုးလီဝတ္တဇလပညာရှင်တွေကအသိပေးထားပါဗျ။